အားလုံးပဲမင်္ဂလာပါရှင်။စာရေးဆရာတက္ကသိုလ်တင်မြင့်ရဲ့သူသိပ်လှုပ်ဝက်သည်အပိုင်းနှစ်ကိုတင်ဆက်ပေးလိုက်ပါရရှင်။ဒီလိုနဲ့တလားကြာသွားတယ်။ညာကြီးမုတ်ချုံလမ်းပေါ်မှာတွေ့ရတဲ့မောင်လွင်ဦးဆိုတဲ့လူငယ်လေးကြောင့်မျက်သူစာရဲ့ခေါင်းထဲမှာမရှိတော့မောင်လွေဦးနဲ့ထပ်မံရွေးလဲနောက်ထပ်တစ်ခါများမတွေ့တော့ယနေ့တနင်္ဂနွေနေ့မျိုးပဲမြတ်သူစာចောင်းပိတ်တယ်အလုံးမစင်မိုးဆန္ဒလည်းចောင်းပိတ်တယ်လက်လက်ဖို့ကတော့ကျူရှင်လည်းညနေပိုင်းကျမှတက်ရတယ်ဒီလိုတနင်္ဂနွေနေ့မျိုးပဲမဟာမြိုင်ခေဟာမှာလူဆုံလို့ဒေါ်တာရာကနနက်ကော်ပြီးဝိုင်းမှာတခုခုအစံမုတ်လို့ကြိုးရက်တယ်ဒီနေ့မြမာရိုးရမုတ်မုတ်ပြားသလက်လုတ်တယ်ရန်ကုန်မြို့မှာမြမာရိုးရမုတ်ပြားသလက်မုတ်မျိုးဟာကွယ်ပြားသလောက်ရှိနေကြပြီလာမြန်စာရင်စားနေဟိုငယ်ကောင်ကတနင်္ဂနွေနေ့ဆိုရင်နေဖင်တို့မှအိယာကထားကြမှာဒေါ်တာယာကဒေပြားကချလိုက်ညိုနန်နာနဲ့မြတ်သူစာကနှံတောင်ဖြူနှမ်းစီစစ်စစ်နဲ့မုတ်ကိုတို့စားလိုက်ကြတော့တယ်ပူပူနွေ့နွေ့ကြွကြွရွာလေးမို့စားလို့ကောင်းလာတယ်မြတ်ကိုပြောစရာရှိတယ်ဒီနေ့ကိုရမျိုးနောင်တို့သားမိအင်ဝလာလဲမဲတယ်ဒီမှာမနက်စာသုံးဆောင်မဲတယ်အဲ့ဒါဘာဟင်းချက်ရမလဲဆိုတာဒေါ်တာယာနဲ့တိုင်မင်နေတာဒါကသူတို့ဘာကြိုက်တဲ့လဲဆိုတာမျိုးထိတ်ထားကပြောလေဒါမှဒေါ်တာယာကချက်တက်မှာပေါ့တရုတ်ဟင်းလားကလာဟင်းလားအင်္ဂလိပ်ဟင်းလားပြောဒေါ်တာယာအလုံးချက်တက်တယ်သူကမန္တလေးသားဒေါ်တာယာရဲ့အခုမှော်ပြီးအလုံးနဲ့ပြောင်းလာတာမကြသေးဘူးမေမေဖះမကွယ်လွန်ခင်လေးရဒီမဟာမြန်ကေဟာကိုသူနှစ်ခေါက်လောက်လာဘူးရဲ့မျက်ရောငယ်ငကောင်ရောចောင်းသွားချိန်မို့သူနဲ့မတွေ့ရဲလဲသွားတာသူကမန္တလေးသားဆိုတော့မြမဟင်းမဲနှစ်သက်မဲ့ထင်တယ်ကိုရံမြုံတော်ကမြမသိဆန်တာသူအမျိုးသမီးနဲ့ကလေးတွေရောပါလာမလားဒါဆိုအလုံးနှစ်သက်တာကိုရွေးချယ်ရမှာပေါ့မျိုးထိတ်တာမျိုးနန္ဒာရည်တယ်သားမိနှစ်ယောက်တည်းသူခမဲတော်ကတော့ကွယ်လွန်လာကြပြီထိတ်ထင်တော်ဣနွာကမန္တလေးမှာစိန်ကိုအဓိကထားပြီးကြောက်မြရနာဆိုင်ကြီးဖွင့်ထားတယ်ဟီးနေတဲ့ဆိုင်ကြီးပေါ့လေချမ်းသာတာကတော့မျိုးရုံးနဲ့တူတူတာပဲရှိမှာပါမြတ်သူစားကမျိုးပြောသမျှနားထောင်နေတယ်မမေဖះမကွယ်လွန်မီကမန္တလေးမှာအလွန်ရင်းနေတယ်မဟာစီမဟာသွေးထိတ်တင်တော်ဣနရနာနဲ့သူ့သားတော်တစ်ပါးရှိကြောင်းပြောတာတော့ကြားဘူးတယ်ယခုမမတ်မျိုးပြောမှာအသေးစိတ်သိရခြင်းဖြစ်တယ်မမတ်မျိုးဟာကိုရနောက်ကြောင်းပြောရတာကိုဂရင်းလိုက်ပုံရတာကိုလည်းအကဲခတ်မိတယ်ကိုရမျိုးနောင်ကမန္တလေးတက်ကြလို့ ਆ ပဲBSC အောင်တာပဲအရင်နောက်ကိုစီးနဲ့ကိုဩစတြေးလျမှာသွားပြီးစိုက်ပျိုးရေးမွေးမြူရေးနဲ့စီတုဆက်ရုံလုပ်ငန်းကိုသွားလေ့လာတင်ကြခဲ့ပြီးဘွေးရတဲ့အထိငါးနှစ်တင်ကြပြီးမှပြန်လာတာတဲ့အဲ့ဒါအခုမှော်ပြီးဘက်မှာသူ့စိတ်ကြိုက်စမ်းသပ်ပြီးမြေစေအေကဝလိုက်တယ်တဲ့နိုစားနောမမွေးမြူရေးနဲ့တိုးစိတ်မွေးမြူရေးလုပ်ငန်းစနေပြီတဲ့နန်းနဲ့တွေလဲစိုက်ထားတယ်စီတုဆက်ရုံလဲဆောက်ဆောက်ဖို့ဖောင်ဒေးရှင်းချနေပြီတဲ့အစ်စ်မီနိုးစီဘူးတူသားဘူးစိတ်သားဘူးနနက်ဘူးတွေထုတ်မယ်ပြောတာပဲသူအလုတ်ခံထားတဲ့ဩစတြေးလျသမားတွေလည်းရှိရလောက်ရှိတယ်တဲ့မမတ်မျိုးဟာကိုရနောက်ကြောင်းအကောင်းတွေကြီးပြောတယ်ကုန်းမောင်ဆက်နဝမမြောင်တီဘောမင်းလက်ထက်တော်မှာမျိုးမျက်လက်မိုးတို့မေမေဖရားရဲ့ဘိုးတော်ကမင်းတရားကြီးခံထားတော်မူတဲ့ငွေတက်ဝင်ဖြစ်ခဲ့တယ်ဘဘဖရားရဲ့အဖိုးပင်တို့ဟာစီပတ်ဝန်ဖြစ်ခဲ့တယ်ဒါကြောင့်စီပတ်ဝန်နဲ့ငွေတန်းဝမျိုးဆက်ကမျိုးမျက်လက်မိုးတို့ကမဟာစီမဟာမျိုးရိုးဆွဲအကြီးဆုံးထားသူမှာမမတ်မျိုးဝင်ဖြစ်တယ်ဒုတိယလိုက်သူမှာလက်လက်ပင်ဖြစ်တယ်မြတ်သူစာကတော့မဟာမျိုးရိုးကိစ္စကိုအလေးနက်တော့ထားတယ်အစွဲလန်းတော့သိမ့်မထားအငယ်ဆုံးမိုးဆန္ဒကတော့ဒီမဟာမျိုးတွေဘာတွေကိုလုံးဝအလေးမထားအမျိုးဆက်ပြရတာဘောပဲစိတ်ရှုပ်တယ်လို့ပြောတယ်ကိုရံမျိုးနောင်ကမမတ်မျိုးရဲ့ပြောပြချက်အရာယခုအသက်32နှစ်ဖြစ်ပြီးမမတ်မျိုးဟာ26နှစ်ဖြစ်တယ်။မမေဖះမကွယ်လွန်မီကကိုရံမျိုးနောင်ရဲ့မဲတော်ထိတ်တင့်တော်ဣနရာနဲ့တာရဲသမီးရဲ့ကိစ္စတွေပါတွေဂရီးပြုတ်ခဲ့ကြသလားတော့မသိ။မမတ်မျိုးနဲ့ကိုရံမျိုးနောင်ကိစ္စပဲဖြစ်လောက်ပါတယ်။မမတ်မျိုးအိမ်တော်ပြုတ်မဲ့ဆိုပါကပြုတ်သင့်ပေပြီ။မမတ်မျိုးအသက်26ဆိုစေကမူချောမွတ်လှပနေတယ်။ခန္ဓာကိုယ်ကတော့တွတ်တွဖြူဖြူနွဲ့နွဲ့ကလေးဖြစ်တယ်။နိုင်စာမြီဆိုပါကမြတ်သူစာနဲ့မိုးဆန္ဒရဲ့ကိုလုံးလှကပ
不不用啊那是不用了手里。妈妈没有那哪样那个是不用了那样的电商那边的。先开妈妈我也送妈妈生啊哎呀干的牛那个哎呀干的生那边奥特玛是也应我他没有他想干的都大要烂表的。都知道呀今天没有长辈的你吗我老他们呢我也有拍头员杀钱的老辈。俺老表辈也就干的问到了。咪咪一千五度呢我表到妈妈的皮特多的大呀。今天们呢牛人吗我他们老呢我也有很多吃家族。门里大姑娘牛人我来再买吧。对我对你妈杀杀你的肚子。刚年牛腿他啊哭吃见杀杀完谁有别位吗我刚刚也没。啊哭老老实的大呀了吗没你对等了呢。姑罗里了了呢腿他里没生拿着个了没别的了杀了要没。他说牛背谁多来没你都是阿文表的。妈妈牛谁多来别别没了。刚毛呢乌的娃机啊都要都变不困冬也等他啊。这个呢没没给他多比。那比妈妈牛谁多来了也得要来你也没看得不。给他说冷冷狗毛看比你陪谁多来你刚毛的别没谁嘛刚回团呢受得对心里人。冷冷狗牛逼刚毛不可呀冷冷来也没来来没手逼没事拿把都要来把给了人。哦你也我刚姐姐也不说言可把意思有多而你妈说呢我是帮助我帮着都来呀人。而哪里来为给是吗冷冷个忙逼别妈也都是阿太呢没事拿个那故事嘛都要太太呢。我到家后，不料方平妈问奶奶家生日的家也别人，奶奶都也高兴嘛，都有到家话里的事，那哥哥的也大嘞。啥阿克也不是个么，都有到家话里嘛，表示阿没需要，等里面到办理嘞，家的里带麻烦。托家话里不，不然把猫你阿妈奶奶都约，留爱的要谈比啥办理嘞。奶奶都个，都那嘛文言文嘞都对不咪啊？奶奶都个，都那嘛文言文嘞都对不咪啊？比比把文件我弄完没？偷搞我一段，把身上我他的 driver 撇撇没？偷都啊，都搞闹嘛！俺乱叫乱拉比，过看那对吵架嘞！俺有他们来的屋呢，俺有俺来的屋把事拉拉完，俺上位没几位。都怕你嘞，啥我过大，我怕你嘞。咪莫，没来你咯？慢慢人家过话过大没？毛里来了你那个？你要也没骗你嘞喏？来了家嘞，咪莫多么啥呢？人都在家务安的身边，谁来我问多嘞？奶奶个家务先交不过高米个，谁多谁来搞嘛里了？你是妹妹也大看见你嘞？中午呢，大米蛋呢多，奶奶都搞你哩个。是哦，人越多个，是嘛是嘞，都在家务里也陪我，奶奶也搞你搞饭呢，问少变孬嘞。哈哈，家里个都是咩？我个不是你老二哩，都阿里把我奶奶呢，搞米也陪，是哦，现在不多了不？是啊，刚你这咱们大米，刚不来防火啊，这边，路里我们大米那边多得了不？都说刚刚老松婆一看呢，老松婆刚在变撇的，人家包子炒蛋呢是蛋炒麻食的，都说刚婆啊，都说新家的，啊蛋呢是呢新家，刚溜溜撇家的，为啥他家的麻来变啥？都说虽然喷了点没，当炒不一样没，这边可问你呀，这你要讲，老是外这边是我，没有得米了。在夜边，爸比，老师在岛内撇的，而且我记得前头的米巴瑞也高瑞撇的嘛，对家的，可是刚才说话个，两地也离个，奶奶搞不下心的。米莫，你什么来个呢？奶奶个带看下来都搞骗我忘记了。没事那个，阿哥奶奶是搞我那么疼，都嘛来身边，奶奶路边，搞你骗了我记了。三十这档子你讲啊，奶奶呢没事那么的嘛哦。没得人来帮呢，卡套呢进你家嘞。啊，你是三的妈瑞啊？我屋呢啥代米个呀进你家嘞？给，忙都带都不都嘞？这当时的讲话变皮嘞。跟讲的呀，讲的厂那边代米的不够啊咯，真弄么忙的呗。就讲你来外边，那米搞吧贵多嘞，搞平板菜多嘞，二老贵多呗。还讲的，你那人来贵人咯，米龙搞吧贵嘞，平板菜多嘞。多少个葡萄？大妹妹，哎呀，乖呢！啊，菜便宜哦，
ငါတို့မကြည့်အောင်အဲ့ဒီဖင်ချိုင်နားမှာရက်နေတဲ့ကလေးကမျက်စိဘရာသာဖြစ်လုံးလုံးအဲ့ဒါကိုပဲကြည့်နေတာမိုးဆန္ဒကိုစိုက်ကြည့်နေခြင်းကိုပြောလိုက်ခြင်းဖြစ်တယ်မိုးဆန္ဒကလက်လက်ရဲ့ရှေ့သို့ပင်တက်ကအကောင်လေးကောင်ကိုခါထောက်ပြီးညနေချင်းဆိုင်တယ်ရှေ့သို့တိုးမဲ့ခြေလန်းပြင်နာကိုလက်လက်ကညမငယ်ကိုလက်မောင်းကနေဆွဲထားလိုက်တယ်လက်လက်ကိုယ်တိုင်သူ့ရင်ထဲမှာဒေါသကိုထိန်းထားရတယ်အာမတန်မန်ရှော့တဲ့သဘောပင်ယောက်ျားသားဆိုရင်မိမိရတယောက်တည်းသူတို့ကလေးယောက်နောက်ပြီးဒီကောင်တွေအကြောင်းလက်လက်ကောင်းကောင်းသိတယ်ကို့မကညမလေးမိမို့လဲပါလို့ဖြစ်လိုက်လျင်ကို့ဘက်ကနားဖို့ကြည့်ဖြစ်တယ်လက်လက်မှာကြောက်စိတ်လန့်စိန်တော့တစ်စက်မှမရှိလေးကောင်နဲ့လက်လက်ချေတင်ဖြစ်နေစင်မှာပဲဘေးမှာအတန်တန်ဝင်လာတယ်ဒီမှာဗျအားလုံးကျွန်တော်ကလည်းမနေတာတော့မို့ဝင်ပြောပြရစေကျွန်တော်ကဒီကားနေရရှိတာတူတာကားဝါကဒရိုက်ပါပါသူ့တန်ကအေးဆေးတည်ငြိမ်နေစကားပြောရမှသွေးအေးတယ်သွေးတစ်ချက်မမျိုးတင်းတင်းမမမျက်နှာမျိုးမဟုတ်သူ့စကားပြောတန်ကဩရွေအောင်နေကောင်လေးလေးကောင်ကလက်လက်နဲ့မိုးဆန္ဒရောတုံးဝင်လာတဲ့ပြောသူကိုရောကြိလိုက်လေတယ်အဝေစားကနွမ်းပါတယ်ငကိုစပွတ်ချက်အပြားရောင်းပါရေလျှော်ပန်များလိုဖြူရော်ရော်ပြန်နှန်းနှန်းရောင်ရှိနေတယ်။ဝစ်ထားတဲ့အဖြူမဲကွက်စိတ်ခြေကျောလုံးကြီးမှာအကောင်းစားဖြစ်တော်လဲမိမ့်မိန်နေပြီ။သို့တော့စပွတ်ရှက်အင်ကြီးဝစ်ထားတာမို့သူ့ရဲ့မုံမောက်ရင်အောင်လက်မောင်းလက်ပြန်မာဆယ်သားတွေဟာအထက်လိုက်ရှိနေတာကိုတွေ့ရတယ်။ဟာဟိုကားဝါဒရိုက်ဘာဆိုဟိုကားဝါပေါ်မှာပဲထိုင်နေပေါ့ဒီဟိုဘာလို့လာစွန့်နေတာလဲ။ကျွန်တော်ဘသူ့အမမစွတ်ပါဘူး။ကျွန်တော်ကားအောင်သာဈေးသွားပြန်အောင်ကားပေါ်ကထိုင်ဆောင်နေတာ။ကျွန်တော်မောင်းတဲ့ကားရက်ထားတာကလည်းရင်စည်းကမ်းဥပဒေတိုင်းရက်ထားတာပါအဲ့ဒါခမည်းတော်ကကားနေကိုနောက်ကဝယ်ဆောင်တော့ကားနေရရှေ့လိမ့်ပြီးကျွန်တော်အုံနာရဲ့ကားနောက်ပိုင်းကိုဝယ်ဆောင်မိပြန်တယ်အဲ့ဒီကားဝါနောက်ပံမှာကွေးသွားပြီနောက်ပေါ်တီချိုက်ဝင်သွားတယ်အော်မဇာနံဘက်ကားအစုပ်ကဝင်ပြောနေသေးတယ်စွန်းစံတဲ့ချက်ချီးကမရောနဲ့ငါတို့ကားကိုကြည့်စမ်းမနေ့ကပဲခုနှစ်သိန်းခွင့်နဲ့လာဝယ်ရတဲ့သူရှိတယ်နံပါတ်ကိုကြည့်အောင်နောက်ဆုံးအခရာနဲ့နောက်ဆုံးနံပါတ်ငါကောင်းလဲရှင်မီးလုံးကြီးနှလုံးကွဲသွားပြီးဘောနဲ့ကောင်တွန့်သွားတယ်မင်းမြင်တယ်မဟုတ်လားဟေးချာလီတို့တူတူတို့ဖိုးတော်ဒီဘဲနာဒီမှာလာငိုပြနေတာမင်းတို့ကြားတယ်မဟုတ်လားကြားသားပဲဖိုးတော်ရာယုံကလေးကိုရေကွန်ခွာအောင်မတနာစီအောင်ပြဖြစ်နေသလားလို့ဘာမထီလေးကောင်ကသူ့အားပဲပဲနဲ့နှိမ်ပြောတာဟောသူ့အားပြုံးပြင်ပြုံးနေလိုက်သေးတယ်သူ့ရဲ့ပြုံးကိုမိုးဆန္ဒရောလက်လက်ပါငေးကြည့်နေမိကြတယ်ထူအန်းအန်းနှကန်းဆောင်ပွင့်သွားကပလဲသွားစီရန်လေးတွေပေါ်လာပြီတဖက်တောင်စီမှာသွားဆွေကလေးတစ်ချောင်းစီနဲ့ပေါင်ကွထားပြီးကြီကောင်းလှတယ်ကျွန်တော်အုံနာကတော်တော်ဆိုးတယ်သူဟာကားဝါလေးကိုအရန်တားထားတာဗျခမည်းတော်လိုခုနှစ်သိန်းခွဲတစည်းမကလို့ဆယ်စည်းလောက်ဝယ်နိုင်တဲ့သူပါဒါပေမဲ့တော်တော်ဆိုးဟာဒီကားဝါလေးဆိုမှကားဝါလေးကိုပဲတန်ရုံးစင်သိကြီးတယ်တော်တော်ဆိုးဟာနည်းနည်းပပထောသာကြီးတယ်သူကားခုလိုထိခိုက်သွားတာဒရိုက်ဘာကျွန်တော်ကိုပဲပြစ်ပုံချမှာကျွန်တော်တောင်းမှန်ချင်တာကသူကဒီလိုထိခိုက်သွားတာကျွန်တော်မှလုံးဝအပြစ်မရှိတဲ့အကြောင်းဝိုင်းပြောပေးကြပါဗျာဒေါ်တော်ဆိုးဟာကျွန်တော်ကိုလှုပ်ထုတ်ပြမှာစိုးရိမ်လို့လို့ပါဗျာဒါမှမဟုတ်လဲဒေါ်တော်ဆိုးလာရဲ့သူတောင်းတလောက်ရောချေပေးလိုက်ကြပါဗျာဟဲ့ကောင်ချာလီဒီကောင်အင်းညံအင်းညံနဲ့နောက်ဆုံးတော့ရောချေတောင်းနေတာပဲကွာမင်းမဲ့ရောချေပေးလိုက်ချာလီမင်းကကားမောင်းတင်တာဗရိတ်နဲ့လီပါနင်းနဲ့ကောင်ပဲဟာဒီတော့ရောချေကိစ္စမင်းတာဝယ်မင်းမပတ်စံဘလောက်ပါတယ်ချာလီ6ကျက်အာ6ကျက်ဆိုတဲ့အသက်ပြနဲတာမှမဟုတ်တာကွန်းတရားရေတမုတ်တော့ရနိုင်တာပဲအဲ့ဒီ6ကျက်ကိုပဲဒီအညောင်အညောင်ကောင်ပေးလိုက်ကွာဒါမှဒီဒရိုက်ဘာကိုပြက်တာကွန်းတရားရေတမုတ်နဲ့အားလျှော့ပြန်သွားမှာချာလီဆိုတဲ့ကောင်ကတဟဲဟဲရီမောရင်ရှေ့ကိုတိုးလာတယ်ကားဝါဒရိုက်ဘာနဲ့မျက်နှာချင်းထိလို့မတက်တိုးကပ်လာလေပြီးတော့ချာလီကသူ့ဘောင်းမီအိမ်နောက်ဖက်ကနေဗန်တုံးနေရာတဲ့အုပ်ကိုထုတ်ပြတယ်။နေရာတဲ့အုပ်ကငွေစက်ကူတစ်တွေကိုဖလက်ဖလက်အတံမြောင်လက်မနဲ့တက်ပြလိုက်သေးတယ်။ပြီးတော့သူ့ချက်ကင်အိတ်တရားငါးချက်တန်တရွက်ချက်တန်တရွက်ကိုထုတ်ကားရော့၆ချက်ကျွန်တော်ပြောပြီးပြီကော၆ချက်မကလို့၆သိန်းလဲကျွန်တော်မယူဘူး။အုံနာတော်ကြီးစိုးလာရင်သာကျင်းနဲ့ကြေးအောင်ပေးပါရော့ပါလုပ်ပါရှာရှိလိုက်တယ်မိเจ้าသားကဲမင်းငွေ6ချက်ယူသွားမလားမယူဘူးလားဒါပဲပြောမယူပါဘူးမယူရင်သွားတော့ဒေါ်တော်ဆိုးနဲ့ခင်ဗျားတို့ရှင်းပြတဲ့အထိဒီနောက်မှာကြုတ်တဖောမှမခွာဘူးနောက်ဆုံးမင်းကငါ့ကိုဖိစံတော့ပေါ့ဟုတ်လားကဲဖိစံအောင်ကွာ
查理亚为啥个女儿吵架呢？德巴路爱面闹爆卡，德巴也一年年不少受干逼，来下了地受卡，飘了地飘稳呢。哦，了地家德巴阿个呢二蛋么好，了了过来，地查今年地家阿边，托德巴路爱个，不路边路来慢慢么地来，慢慢来阿边呢，查理托人了搞外国，德巴个盘手干逼，老边来求他路，阿个呢拿钱耍，查理也二蛋托拿钱撇的。查理的照片嘛，台湾的原版的格里达拍到的。查理啊，不拉开都么好，都要了地接打，突然间提到你，台湾帮来端来呢。小库姆，查理嘛打阿阿呢，那真是奥尼耶，台湾龙爷了干的，又专门也拍到的。查理我姑爷，妈妈打个手都拉人呢，台湾龙爷个，查理也够龙机哦，妈妈打手现在端来多，妈妈打要查理哦，推个那你要打，他俩今年几把妈妈加到了米莫，家人问你啥？来了个陌生男，一定问这边，刚买两杯来的嘞。比如台北路远的，北京深夜来的，偷个带过来嘞，一定变差嘞。看伢不都买那这么丢，大伯买提纲的有差不？看伢好就不忘嘞。查理哦，毛毛大哟，看来伢米莫今天要个多问来嘞。他不背起三点来位，查理呢毛毛大，毛脸大变么差的，今天要呢？冷冷的 driver 路，真的差着嘞。手都稳了都尿过，冷冷个的呀 ，driver 个的呀，车五票路呢稳了嘞都尿耶，谁讲我？车票我现在不等来的，你要是路谁讲我冷冷欧个，平台差多嘞。冷冷的 driver 个，阿瑞路尿包，空欧来个，那盘得的路得咋变呢？阿包子也呢对吗？空欧的冷冷的，路也 driver 变撇的，多多冷冷的先变多啊，冷冷冷的。本来人家不讲的，阿达不不转的，冷冷看伢呗。家里嘛没生哪个，阿哥冷冷看的伢那么，家里嘛呗。家里看好朋友就啥样，我恨你嘞。台湾路一个冷冷看的伢呗么，都那身边的我们伢了呗，阿保险伢那边，那地方老和尚哟，设备来的个，阿路啊人家多嘞。台湾路一冷冷是有偏多嘞，冷冷个夸张他呗，阿那伢那都也不空的不包，台湾个老王呢，阿呗，那厂里呢留下来了呀。透露嘛，来了个突然，来提前票他来帮咱带，有几路，有得几人认得嘞？透露有得哦，来了个他边，比我多来呀，来几票帮得有几带，你几把人家带来了嘞？突然毛毛蛋呢，查理变得也比他来嘞，台湾呢来了个毛毛蛋呢，查理哦，十块不就是麻烦？嘿，爷家到家人，阿妹那边也怪路几人要来嘞，阿你那是？现在什么个？一块六级、三六级的，我们追来打。别表别家里呀，一块六级、三六级的呀，毛毛大肉里要二十五，那么乱些呀，那芒果是干啥嘞？来家里的干牛嘞，突然让皮羊老背嘞。来来，你来把我肉，就看见没洗了他嘞。爸嘞，看娘肉啊，爸瑞木，就都来说盘他了嘞，刘家子。一块六级的哇，毛毛大爷可贪木个，是毛个表嘞。好人阿罗雷要个，德山呀，对马彪也怪路基看他来路路喂，也怪他妈没诺西部那项目彪了哦，也是跟南疆家奶奶，将来雷要个，第二问谁路基的外挂？伢来哩，就都也是跟阿爷，后头讲我来阿爷没打呗？哎，打个罗，阿木啥的，别把我阿啥比，别阿面呢，人面得得了我妈呗，木提打呗，没诺啥的，就路说个啥瑞，阿罗面呢打，得得了阿面子呗，现在木转嘞。现在也有考没？下块路基，谁路基的呀？弟弟人呢？买那台老大马哦，毛毛大路查理路还平多嘞，毛毛大个傻表嘞。他说的有木？就多几没？还讲查理，没事怎么不生头生？查理啊，那当头个，来玩呢不表嘞？冷冷的六月个，爸妈没表呗？路基的三楼马上啥女嘞？算了，这没啥那生了嘞。下块路基的是吗？妈妈来演个演员。好日子马肉干你嘞哈，过去干了保鲜呢，冻得老实嘞。都罗来干新的嘞，刘瑞瑞，别干牛哈，把老蛋进洗热水对比下吧。提罗怎么哦？都罗我冻得呗，提干你嘞哦，都罗有多，撒娇臭逼也怪刘吉瑞些嘛，两百多杯来没？啊，提罗罗白皮么嘞，不好大意。妈妈大哥，别别念我嘞。
ดีลงมาเพียงอ่ะมุ่งเพื่อนเชิงอ่ะยอดเจ็บไปไหมเจ็บไปไหมสุดเลยพี่อ่ะบาเล่เชิงไปไหมสุดเลยยอดเจียมีลูกกับบาเจียตัวละสาบยันเทปไปไหมกับเพื่อนใช้ตัวละยันทุบไปไหมอุสุลุระละดาลุยลุ่มเสร็จไหมนี่ก้อนนี้เปลี่ยนไปลุงอาตอนเราไม่กงมูที่มาเช่นนักกบกัดที่ก้อนนี้เรียกว่าแต่ใครมีลูกเปลี่ยนไปเนี่ยสุดละเจ้าเปลี่ยนไปนะนักกบออริจินเนี่ยเปลี่ยนไปไม่ละอุอะไรเช่นน่าเลยไม่เข้าละ โมซานาก็ยังก็ลุจิเซลุจิโร่ตามมันสกัดสุดเลยอุลิจิโร่โมตั้งมาเร่แต่สัญญาโมกินเยียวยินเทียวขอบีอามุพุนเบวาเช่โมมิจิเอวาอูดิโลลูเรียวดิโลลูเตมาเร่มาตาตัวอ่อนลูแต่สัญญาก็ยังอยู่เบวจูซาเบวามูรุกับเจสีตัวละมูรุพัดากงจ้าแคมปิปยามาเม่เฮ้เฮ้มิโมบาริพินิราเล่มาอุลิเล่เล่บาริพินิราเล่ เนื้อตัวจะเสียไว้เปลี่ยนลามาตุ้มยังอะไรมีกุญแจสูงยังจีมองเงินเดินจะมองเงี้ยวลูกผมเลยมาเป็นไม่มีอะไรเด้อแล้วเนี่ยมัวที่จ้างคนเซ็นเซ็นไปอะไรเจ้าก็ลูกจีเรียชาติมาเลยมัวสนาวิ่งเอาเปล่าเราพาลูกยามมาไม่ติดเพี้ยนเลยเนื้อตัวจะเปลี่ยนลามาเอาทิ้งตัวลาลูอ่ะติดมาปิวจ่าเลยโอ้เนี่ยเป็นเรื่องอ่ะมูเล่ไม่รับผู้ช่างเวลไม่อยู่อุติวับเปลี่ยนลามาก้าวเปลี่ยนไปใครไหม โอ้ดีดังขนาดลูกแบบพี่มันเลยมันไม่ใหญ่ตัวลูกก็เลยนักกว่าคนใจดีเลยใจดำมาแล้วลูกก็สิ่งมันเก่าเขาเรียกกูยัดตัวดากาวว่าใจดำนับไปตัวลูกก็เลยใจดีเลยตัวลูกก็เป็นลูกบ้าว่าสกับพี่ดีจะโน้ยยันลูกเดอะไรกูว่าคนกูชอบไปลูกยันตัวจ้าก็โอ้โกลูกเล่นละก็เล่นยูทูบีพี่เราเล่นจีเลยเฮ้ยมองเลยอุบาละฮูลุงแค่เด็ดละละก็ชอบยี่กูน่ามา มันไม่มีการในใต้มีเดียมาเลยอุ้มเขาเลยเขาบอกเลยมาจะนอนเลยอุบะไอ้รองว่าจะนอนวันก่อนยังคนเสียงชิดว่าดีเลยโอ้กูเฮ้ยยี่เลยเลยอุ้มปองจังอ่ะช่วยพี่มาสั่งยาดีไหมช่วยฉันเนี่ยไปเป็นโดโลยันหามาทาร์ดูดียาวยาปองจังปอนี่เลยช่วยฉันเอาตัวยาโลอุ้มลงอุ้มเนี่ยสกัดไปปอนี่เลยอันมันเลยกูมาบีโตกูมาบีงาการเราไปทุกคนเลย ยูยูจีตัวบาล่ะถ้าจังไรบ้ามาถ้าจีน่ะเอ็งก็ลูจีตัวกังลูดีไรบ้าวเส้นสามีละสิ่งนี้แต่ทว่าลาลูวันจีจับยันเนี่ยแต่งาเสกันพี่พี่ตรงตรงข้างข้างยันยันอันยูต้องมีจีตัวมีอะไรอันลงจีตัวแล้วเกาจีมาปั้นพ่อทาร์เร่ปั้นแล้วเกาจีเวทาร์เร่แต่จูปงเซนสวยจูเสียจีโอแต่เส้นโอเสียเลียสว่าสวยทาร์เร่สิ่งนี้เกิดจีปั้นทาร์เร่อพ่อตีจีเร่ปาร์ตี้วันเสาร์เวทาร์เร่ แล้วจะเจอมานักเรียนเส้นตัวสิ่งเล็กสวยจีเวทาร์เร่ตัวมาจีเห็นเอามามูสันนันเนี่ยมาเต็มเย่ไม่มาพิโอลีปาลาร์เร่นิยูเนี่ยเว้ทุ่มยูต้องมีเงาโยโฉโยลานเนี่ยข้านาโกจ้าเชนตีมาเทงเงินเงินยันตาร์เร่ตัวมาเลี้ยงเร่เส้นนักเป็นทาร์เร่ติดเต็มเย่เนี่ยสวยโจลีมาเอเยก้าตัวก้าเส้นตาล็อกก็กลิ่นตัดเส้นทาร์เร่เจ้าเมย์เนี่ยช่วยยังก้าวซ้ายและปั้นนายลีปัดทาร์เร่ ช่วยแล้วก็เลยจะพัดกวนเวทาร์เร่นิโอเนี่ยเว้ยสีลาเร่ตามีมันตีดาร์เร่โยโฉก็มาเลียเสียเช่นสวยกันทาร์เร่มีเงาตัวอาเจ็บพี่ปงยาร์เร่แต่มีเงาลีก้าแต่มือเดียวมีเงาตัวอาเจ้าจำปงเลียาร์เร่ตัวมาเหตุตัวดากาวาลีแต่แข็งเราอารมณ์จิมันนับที่นี่เร่ตัวเก๋ลุยอูมาตัวก้าที่เราอยู่เพียงเสียงเพียงกุ้ยก้าวปิดใจเอาไปลบที่เดือดสุราเจ้าเซน จะโน้ว่ามันได้เปล่าตัวเราสู้จะโน้ยท้าเราเราก็วันได้แข่งอะไรวะโอ้ไม่เปล่าอย่าลุได้แข่งอะไรเปล่าแต่เกศลุลุลันเนี่ยยามยังมาต่อยปะล่ะเนี่ยอะไรก็ไม่งางงงงายเนี่ยกายจะตานเนี่ยสาวก้าวไกลไม่โกงเมื่อแต่เก็บยันยาชีจีเทนี่ละมันจะปุ๊บมันจะปุ๊บไม่เนี่ยมันจะโตอู้โอ้ไม่มีอะไรไอ้จ้ามาเปล่าเปล่าอะคุณลุลเลี้ยงจีมาเสียสิอาจี คนเลี้ยงหัวเป็นลูกที่ด่าเลยสุดาที่ชาไม่ออกมาปอตัวท่าจีนี่เลยท่าจีอาแต่ไม่ออกมาสั่งเลยทัวร์เลยแต่คู่หูเจ้าแม่ลูกพี่มาไม่เจ้าไปไหนเลยเด้อแล้วก็ตามไม่ออกเงี้ยจีนี่อาการเนี่ยเว้นเจ้าเลยที่แม่อันที่ตัวตากาวาลีฮะอันที่ก้าส่วนเว้นได้ตาฮอลลี่จีนอาการนี่วะคนเลี้ยงหัวไรบ้างมาป้าพี่มาไม่ใช่วะน้าพี่ที่นี่ฮะสีลาเรกาลุยาปอแต่สัญญาไปทาร์นี่อาวะเขาเดียบยา
Biro chaliro leya maula re kaga, kani o win saubi, kani a shillinga, kawa o tamija, asasa o shimja lire. Ara, hori lunga leyoga, turu win tamira dwa, joji piwa mere. A yone machinello, a mupumes will le. Jene yende yo, genoro yakwa lujiriabe, a chanta biwa me. Andi dojia, na muembe. Oh, babe, pipi. Go have it, tai tai. ตุ๊มยากาเวไตไตไดรไบเอาต้มจาลุผิดตาแกล้วนอูมิงากาโหสัมมามองเนรอมิงโหต้มลากาเนดีลายัดตั่วปิจาตินเนไตเป้เมไอ้ลามิยูเนซีอางาใส่เมตั้วอยู่งาอยอแลไม่อยู่อหมูแลไม่ผ่นมูอยออยู่ยออองากาซินเยตุมาหุบพูอหมูผ่นแลไอ้นาอูซีไอ้งาหาจียงตั้วยากัดตั้วยาเนมะตั้วยาวดาเบแกตุมานินเบก้าอูมางาเป่เม မဟုတ်သေးပါဘူးမေမေအေးရပြဖြစ်ဖြစ်ကိုဖြစ်ပြကြိုးချောင်းနေပြပြပြီဖေဖေပါဆုံးဖြတ်မယ်ဆိုတာကိုနားထောင်အောင်မပေါ်မေမေရှာမရှင်နဲ့တူမငါကမောင်းဆိုမအိမ်ပြန်မယ်ဒါပဲအန်တီတော်ကြီးစောင့်အောက်ကကားတကားဖွင့်ပြီးဝင်ထိုင်တော့တယ်တူမဆိုရဲတမီးချောက်ကလေးကလွင်ဦးကိုကျင်နာတဲ့အချင်းနဲ့ကြည့်ပြီးတူမစိတ်မကောင်းပါဘူးကိုလွင်ဦးမေမေအကြောင်းကိုလွင်ဦးသိတာပဲ အေးရမှာဖြစ်ဖြစ်ဦးမတချာရှင်းပြပါမယ်တရက်နေ့ရနေပြီးကိုလင်းဦးတူမတော်ဆိုင်ကိုလာခဲ့နော်တူမသွားတော့မယ်လွင်ဦးဆိုတဲ့ဒရိုက်ဘာလူငယ်ကဘာမှပြန်မပြောသွားဆိုလေးနှချောင်းပေါ်ရဲထိပြုံးနေပြီတဲ့ဤအပြုံးကမချီပြုံးဖြစ်မှန်မျက်သူစာကဲခတ်မိတယ်ဖြစ်ချင်တာဖြစ်ခံလိုက်မယ်ဆိုတဲ့အပြုံးမျက်နာပေါ်လွင်နေတယ်မမောင်တာနဲ့ချာလီတို့အုပ်စုကအယော်လဲမပေးရအမှုလဲမဖွင့်မို့တယောက်
ကိုဘာမှမပြောတော့ပဲကိုလွင်ဦးဆိုတဲ့ driver လူရဲကဘသူ့ဟိုမှာနှုတ်မဆက်တော့ပဲတလန်းချင်းကားမတိုင်ကိုသွားရန်ပြင်နေဒီမှာကိုလွင်ဦးဆိုတဲ့လူခဏလေးလက်လက်ကအော်ခေါ်လို့လွင်ဦးကရက်နေတယ်ဒီမှာမမမြတ်ကိုလွင်ဦးဆိုတဲ့လူကိုမမမြတ်သိတယ်နော်မမမြတ်ပြောရဲလေတခါကညဘက်မှာလူတယောက်ကိုမမမြတ်ကားနဲ့တိုက်မိတဲ့အကြောင်းလေအဲ့ဒါကိုလွင်ဦးပဲအခုဒုတိယကြိမ်တွေ့တာပဲဒီလူမစိုးဘူးနော်မမမြသူဝင်ကိုလို့ကျွန်တော်တို့မောင်နှမဘာမှမဖြစ်ကြတာဟုတ်တယ်မမမြအဲ့ဒီလူတိတ်တော်တာပဲဟိုကောင်တွေတရားပြီးတရားမှောက်သွားအောင်ချတာမုံမျက်စီတည်းကြီးကောင်းလိုက်တာဒီလူအလုံးပြုတ်သွားတာမမမြလည်းကြားတာပဲတနာစရာပဲအိမ်မှာလောလောဆယ်ဥဒေဝါလည်းမရှိဘူးကျွန်တော်ကလည်းကျွန်တော်မော်တော်ဆိုင်ကနဲ့အိမ်မှာကားနှစ်စီးတာဥဒေဝါအသက်ကြီးလို့လားမသိဘူးကြောက်တတ်တယ်ဟုတ်တယ်မမမြမိုးကြောင်သွားကြောင်းပြန်ကောင်လေးတွေကအနိကမိုးကိုလာရတာတော့ဥဒေဝါကြီးကဘာမှမပြောရဲဘူးရှောင်မောင်းတော့တာပဲမြတ်သူစားချက်ချင်းဆုံးဖြတ်ရတော့တယ်အငယ်နှစ်ယောက်ကလည်းဆန္ဒရှိနေပြန်အမှန်တကယ်ကြတော့လဲကားနှစ်စီးနဲ့တခါတရံမောင်းပေးမဲ့သူအခက်ခဲရှိနေပြန်တာမို့လက်တလောလက်လက်နဲ့မိုးကြောင်အလုံးပြုတ်သွားတဲ့မောင်လွင်ဦးကိုပဲအင်္ဂါကားကိုမောင်းစီရန်ဆုံးဖြတ်လိုက်တယ်မောင်လွင်ဦးကိုတောက်ခေါ်လိုက်ပါလက်လက်ရှေ့ကမ်းမှာလက်လက်ပင်မောင်းစီကလွင်ဦးကဘေးကထိုင်လိုက်တယ်။မြတ်သူစာနဲ့မိုးဆန္ဒညီမနှစ်ယောက်ကနောက်ခန်းမှာထိုင်ပြီးလိုက်ပါလာတယ်။မင်းဖယ်သွားမလဲမောင်လွင်ဦး။နောက်ဘာလုပ်မယ်စစ်ကူလဲ။ကျွန်တော်မျိုးရဲသွားမလို့မှာ။ဘာစစ်လုပ်မယ်ဆိုတော့တငယ်ချင်းတွေစီသွားပြီးအကူအညီတောင်းရမှာပဲ။ဘာလို့ရရပေါ်အမ။ကျွန်တော်ကကြာပန်းလုပ်နိုင်ပါရဲ့။ခုနအမျိုးသမီးကြီးအိမ်မှာမောင်လွင်ဦးလုပ်နေတာလာကဘလောက်ရလဲ။တလနေရမနှက်စာညစာထမင်းကြွေတယ်ကားကိုယ်တော်ပေါ်တဲ့ထက်ခိုးမှာနေခွင့်အိတ်ခွင့်ပေးထားတယ်ဒီခေတ်ထဲမှာတလနေရနဲ့လှုပ်တဲ့ driver ခမည်းတော်ပဲရှိမယ်ကိုလင်ဦးလက်လက်ကရီပြီးပြောတယ်ဒီမဲ့မမမြတ်ဦးလေးဒီဝါကြီးဝမမမြတ်တို့လက်ကဘလောက်ပေးတယ်လဲဒါတော့ပြောလို့မဖြစ်ဘူးလက်လက်ဦးလေးဒီဝါကိုမမမြတ်တို့မိသားစုအားလုံးကဦးလေးတယောက်လိုစေတနာသဘောထားကဘာဘာဖျားလက်ထက်ကလေးကအတူတူနေလာကြတာမဟုတ်ဘူးလေမမမြတ်ကျွန်တော်ပြောတာကကိုလွင်ဦးဟာကျွန်တော်တို့ကြောင့်အလို့ပြုတ်ခဲ့တာဆိုတော့သူ့ကိုပေးဖို့လာကောက်ကိုပြောတာဦးလေးတော်ကိုပေးတာနဲ့နားရှင်ချိန်စားပေးဖို့ပြောတာပါမမမြတ်ဒါဆိုနေရောမောင်လွင်ဦးကိုမမမြတ်အရင်မင်းမဲမမမြတ်တို့အိမ်မှာ driver လုံးလုံးမလားကျွန်တော်မှတခြားရွေးချယ်စရာမရှိပါဘူးမမမြတ်အခုမျိုးတည်းသွားမလို့ဟာလဲရရလုံးလုံးမလို့ပါကောင်းပြီဒါဆိုမမမြတ်တို့အိမ်က
တလကို900ပေးမယ်မမတ်မြတ်တို့ကားကိုတော်ပေါ်ရမှာအခန်းတွေရှိတယ်တခန်းကိုတော့ဦးတီဝါယူထားပြီးသားကျန်တဲ့အခန်းတွေတွေကကြိုက်တဲ့ခန်းမှာမောင်လွေဦးနေလို့ရတယ်လာကအပြင်ထမင်းကျွေးမယ်ကော်ဖီချင်းကော်ဖီတိုက်မယ်ဘယ်နဲ့လဲမောင်လွေဦးလုံနိုင်မလားဒိတ်ကိုလုံးပါတယ်မမတ်မြတ်ရန်ကုန်ရောက်လာကြတဲ့အခါအခုမမတ်မြတ်ပေးတဲ့အလုပ်လားကောင်းတဲ့လုံးမှာကျွန်တော်မရသေးတာဝမ်းမြောက်ဝမ်းသာနဲ့လုပ်ပါမယ်မမတ်မြတ်မမမြတ်တို့အိမ်မှာကားနှစ်စီးရှိတယ်။ကားဖြူတစ်စီးဟော်ရီကားနေတစ်စီးအဖြူကတော့မမမြတ်ကျောင်းတက်ကျောင်းစင်မှာတုံးတယ်။ကျောင်းကျယ်ရှိသလားကျောင်းမှာယူထားတယ်။ဟော်ရီကားနေရတော့လက်လက်ကိုကျောင်းပို့ကျောင်းကျိုးအိမ်ကအကြီးဆုံးမမမျိုးဈေးတော်တော်ဖဲတော်တော်အတွက်ရယ်။လောလောဆယ်မှာတော့ဦးလေးတဝါကမောင်းပို့မောင်းကျိုးတယ်။အခုမောင်လွင်ဦးကိုထတ်ခန့်လိုက်တော့ဦးလေးတဝါနဲ့ညှိနှိုင်းပြီးတလဲစီမောင်းပေးတာမျိုးဖြစ်နိုင်မလား။အီမာပဲလွင်ဦးအလောက်ခန့်ထားရေးပြီးသွားတယ်။ထပ်ပြောရမရှိတော့ဒီမားပြကိုလွင်ဦးပြောပါကိုလက်လက်သူ့အားလွင်ဦးဟာကိုလက်လက်လို့ပြန်ခေါ်လိုက်တာ哦လက်လက်ရင်ထဲမှာပဝင်မကြပဲအိမ်မှာအလုသမားအားလုံးဦးထေဝါပါဝင်လက်လက်ကိုကိုတော်လေးလို့ခေါ်ကြရတယ်ဦးထေဝါဒေါ်သာသာနန်းခင်ခြားတဲ့အိမ်ပေါ်မှာအစားမိမိကိုကိုတော်လေးလို့ခေါ်စီတယ်ဒီကိစ္စကိုဦးထေဝါကနေတစင်ပြောမယ်လို့ဆုံးဖြတ်လိုက်တယ်အခုခမ ्या ကိုအလုပ်ဖြုတ်ပြစ်တယ်အတော်ကြီးကတော်တော်ဆိုးတယ်လားအဲ့ဒီတော်ကြီးနဲ့အတူပါလာတဲ့ကောင်မလေးကတူးမာတယ်နော်တူးမာကအန်တီကြီးရဲ့သမီးလားတူးမာမှာမောင်နှမဘယ်နှယောက်ရှိသလဲသူတို့ဘာတွေလုပ်လို့ကြတယ်လဲတူးမာရဲ့အပြင်နာမည်ကျောင်းနာမည်ကတော့ကင်တီခိုင်းနဲ့သူ့ဖေနာမည်ကဦးမင်းခိုင်းစောက်လို့ရေးရုံမှာအင်ဂျင်နီယာချုပ်လို့ပြောတာပဲအမေကတော့ခုနတွေ့တဲ့တော်တော်ဆိုးပဲဗိုလ်ချုပ်စိဘိုဟိုယုံထဲမှာအထည်ဆိုင်နဲ့တွေ့ပြီးခိုင်ဆိုးရနာဆိုင်ပုံနဲ့ဆင်ရွှေလက်ဝဲရနာဆိုင်ဖွင့်ထားတယ်။ရွှေဒဂုံဖျားလက်မှာသူတို့ခြံနဲ့တိုက်နေနေတယ်။ဟာ၊ဒါဆိုဘော့အစားရရပေါ့ဟုတ်လား။ဒါနဲ့တူတာဒေယောက်ကစီးနေတယ်လား။အဲ့ဒီတူတာကဒေါ်တော်ဆိုးရမိဘလက်ထက်ကနိုင်ငံခြားအသက်ဆက်ဆက်မှာသွင်းယူလာတဲ့ကားလေ။လွန်ခဲ့တဲ့16နှစ်ခရီးကဆိုပါတော့ဒီကားကိုဒေါ်တော်ဆိုးဟာသူ့မိဘအမွေကားမို့သိမ့်မြတ်လို့ရတယ်။ကားပစ္စည်းဒီမှာမရရင်ဂျပန်တို့စင်ကာပူတို့မှာမှာပြီးပစ္စည်းအစ်တလဲထည့်တယ်။နောက်ပြီသူတို့အိမ်မှာကားသိမ့်မလို့ဘူး။တူးမာဖေဖေဦးမင်းခိုင်ကိုသူ့ထဏနာကမာစတာဂျေကားစင်တစီရာတူးရပေးထားတယ်။ဒရိုင်ဘာပါအပြီးပါတယ်။ဒါဆိုတူးမာအဲကီတီခိုင်ကျောင်းတက်တော့ကီတီခိုင်ကဘယ်ကျောင်းမှာဘယ်နှတန်းလဲ။မြတ်သူစားကမောင်လေးလက်လက်ကတူးမာကောကီတီခိုင်ကျောင်းစစ်စစ်ပပောက်မင်းမြန်းနေတာကိုအံ့ဩစွာနားထောင်နေတယ်။တူးမခေါ်ကေတီခိုင်ကိုတွေ့တွေ့ချင်းလက်လက်ကသဘောကျပြီးကိုလွင်ဦးနဲ့တီကျွမ်းနေတဲ့တူးမကိုလက်လက်ဆက်သွယ်ရလို့ရမြားတလောက်မင်းနေသလားမသိဒါကြောင့်များကိုလွင်ဦးကိုချက်ချင်းအလောက်ခန့်ခိုင်းခြင်းများလားတူးမကအခုဆိုအသက်19နှစ်တည်းမှာပြီးခဲ့တဲ့နှစ်က10တန်းအောင်နဲ့အောက်မက်အရာမြမစာအဓိကနဲ့တက္ကသိုလ်တက်ခွင့်ရတယ်ဒါပေမဲ့တက္ကသိုလ်တက်ဖို့ဟာကို့လက်ဆောင်ရတယ်မဟုတ်လားဒါကြောင့်ကျောင်းမတက်သေးခင်ဘိုးချိုစေးကသူတို့ဆိုင်မှာဒေါ်တော်ဆိုးကဆက်ထိုင်စီတယ်တော်တော်ဆိုးဆန္ဒကတူးမာကိုဆယ်တန်းအောင်ပြင်တော်ပြီးဆိုင်ကိုအမြဲဆက်ထန်စီခြင်းနဲ့ဆန္ဒရှိတယ်။ဒါပေမဲ့အန်ကယ်ဦးမင်းခိုင်ကတက္ကသိုလ်ဆက်တက်ရမယ်လို့ပြောထားတယ်။တူးမာကတော့လိမ္မာတဲ့တမီပဲ။မိဘနှစ်ပါးသဘောတူစီစဉ်တာကိုနာခံမဆိုးတဲ့သဘောထားပုံရတာပဲ။မင်းစရာပြောစရာစကားတွေပြတ်သွားပြီးငြိမ်သွားချိန်ဝဲမိုးဆန္ဒကလွင်ဦးကိုမေးမြန်းတယ်။မတူးမာကသူ့မိခေါ်တာကိုလိုက်မသွားခဲ့။ကိုလွင်ဦးကိုတောင်းပန်သွားတယ်နော်။ကိုလွင်ဦးနဲ့မတူးမာတော်တော်ခင်ကြသလား။သူတို့ခိုင်ဆိုးရိတ်ညီမအန်ကယ်ဦးမင်းခိုင်ကသဘောသိကောင်းပြီးအလုသမားတွေပေါ်မှာအစဉ်တန်းမခွဲဘူးသူတို့ခြံကြီးထဲမှာပဲအလုသမား၃ယောက်နဲ့ဗဒိန်လုပ်ငန်းဖွင့်ထားသေးတယ်။တပြင်းထမင်းချက်တို့မာလီတို့ခြံဆောင်တို့အလုသမားတွေလည်းရှိတယ်။တူးမာကလည်းဖေးအတိုင်းပဲအလုသမားတွေပေါ်မှာအစဉ်တန်းခွဲခြားတဲ့စင်မျိုးမရှိဘူး။အဲဒေါ်တော်ဆိုးကတော့အလုသမားတွေပေါ်တိတိသားကြီးအစဉ်တန်းခွဲတယ်။ကြံကြံနန်းနန်းလည်းပြောဆိုဆက်ဆံတယ်တော်တော်ဆိုးနည်းနည်းအလျှော့ပေးဆက်ဆံတာဆိုလို့ပရိန်လုံသမား၃ယောက်ပဲရှိတယ်မမမိမို့မိုးဆန္နာကကားနောက်ပိုင်းမှာထိုင်ပြောနေရကနေဗစက်ကိုလက်ဝါးနဲ့အုပ်ကခွေကနေချိန်ရည်တယ်သူမကိုကိုလွင်ဦးဟာမမမိမို့လို့ခေါ်တာကိုချိန်ရည်ခြင်းဖြစ်တယ်ကြားရတာနားထဲမှာအစမ်းဖြစ်သွားတာကြောင့်ရည်မိခြင်းဖြစ်တယ်သို့တော့မိုးဆန္နာကဆက်ပြောတယ်ဒါပေါ့ဒီတော်ကြီးဟာပရိန်ဆရာတွေတော့ချော့ပေါင်းမှာပေါ့သူ့ရွှေတွေစင်တွေခုံးမှဆိုလို့နေမှာပေါ့လွင်ဦးဟာမမိမိုးရဲ့ထင်မြင်ချက်ကိုပကုံးတွန်းပြလိုက်တယ်
Now tell us a little bit about how you can do this. Subscribe to our channel. Jesus, tomorrow.